တန်းထုတ်အောင်အပါဝင်၃ဦးဟာအမှုကလွတ်မြောက်ပြီးပြည်ပသို့ရောက်နေကြောင်းနဲ့ဒီအမှုဟာလက်စားမှုတစ်ခုဖြစ်ကြောင်းလူမှုကွန်ရက် Facebook စာမျက်နှာတွေမှာသတင်းတွေထွက်ပေါ်ခဲ့တာကြောင့်ကြော်စောမှုအဖြစ်သတ်မှတ်ခဲ့ခြင်းဖြစ်တယ်လို့တရားလိုဖြစ်သူကရုံးတော်မှာထွက်ဆိုခဲ့ပါတယ်။ဒီဇင်ဘာ9ရက်ရုံးချိန်မှာအောက်ရီတိုက်ဖြတ်ရေးကော်မရှင်ကတရားလိုဖြစ်သူဦးမွန်နိုင်ကိုစစ်ဆေးခဲ့ပြီးအောင်ရွေးထွေးတည်ဆုံတဲ့အမှုဖြစ်စဉ်နဲ့ပတ်သက်ပြီးကြော်စောမှုဖြစ်အောက်ရီတိုက်ဖြတ်ရေးကော်မရှင်မှသတ်မှတ်ခဲ့တဲ့အကြောင်းအရာတွေကိုတရားလိုဖြစ်သူဦးမွန်နိုင်ကထွက်ဆိုခဲ့ပါတယ်။ရုံးချိန်မှာတရားလိုဦးမွန်နိုင်ကတန်းထုတ်အောင်ပါ၃ဦးကိုဇူလိုင်လ25ရက်ကရှေးပိုင်းခရိုင်တရားရုံးမှတရားရှင်ဖြစ်လွှတ်ပေးခဲ့ပြီးဇူလိုင်လ28ရက်မှာအမှုကနေလွတ်မြောက်သူ၃ဦးဟာစင်ကာပူနိုင်ငံကိုလေကြောင်းလိုင်းနဲ့ထွက်ခွာသွားခဲ့ကြောင်းထွက်ဆိုခဲ့ပါတယ်။အဲဒီနောက်မီဒီယာများနဲ့လူမှုကွန်ရက် Facebook စာမျက်နှာမှာသတင်းတွေကြေကြေပြန့်ပြန့်ထွက်ခဲ့ပြီးအမှုကိုကြော်စောမှုအဖြစ်သတ်မှတ်ကစုံစမ်းစစ်ဆေးမှုများစတင်ပြုလုပ်ခဲ့တယ်လို့ဦးမွန်နိုင်ကရုံးချိန်မှာထွက်ဆိုခဲ့ပါတယ်။ဒါပြင်အာရီလိုင်စားမှုတိုက်ဖြတ်ရေးကော်မရှင်ရဲ့ဆုံးခုံဖွဲ့ဟာဩဂုတ်3ရက်မှစက်တင်ဘာ24ရက်တွင်မှုနဲ့ပတ်သက်ပြီးလူ62ဦးအားစစ်ဆေးခဲ့ကြောင်းရောင်းတိုင်းဥပဒေချုပ်ရုံးအခြေပိုင်းခရိုင်ဥပဒေရုံးခြေပိုင်းခရိုင်တရားရုံးရဲတပ်ဖွဲ့မှုရုံးခြေပိုင်းခရိုင်ရဲတပ်ဖွဲ့မှုရုံးတို့မှအမှုနဲ့သက်ဆိုင်တဲ့စာရွက်စာတမ်းများဖတ်ခြင်းတင်စီခြင်းတရားဝင်မိတ္ထုကူခြင်းငွေစည်းမှတ်တမ်းများကိုဗဟိုဘဏ်မှတစ်ဆင့်တောင်းခံရယူခဲ့တယ်လို့သိရပါတယ်စစ်ဆေးချက်တွေအားဥဟန်ထူပါ5ဦးကိုအောက်ရီလိုက်စားမှုတိုက်ဖျက်ရေးဥပဒေနဲ့ညီဆောင်ရွက်ခဲ့ပြီးဖမ်းဆီးအမှုဖွင့်နိုင်ရန်သက်ဆိုင်ရာနိုင်ငံတော်သမ္မတရုံးပြည်ထောင်စုအစိုးရအဖွဲ့ရုံးပြည်ထောင်စုတရားလွှတ်တော်ချုပ်ရုံးပြည်ထောင်စုရှေ့နေချုပ်ရုံးတို့ထံကော်မရှင်မှစာများတင်ခဲ့တယ်လို့သိရပါဗျ။အဲဒီနောက်ဦးဟန်ထူပါ5ဦးဟာစက်တင်ဘာ23ရက်မှာသူဝနနယ်မြေရဲစခန်းသို့တွားရောက်အမှုဖွင့်ဖမ်းဆီးပြီးဒေါ်တစ်တစ်ခင်ကိုတာဂိရနယ်မြေရဲစခန်းဦးဟန်ထူနဲ့ဦးသိန်းစော်ကိုကျောက်တရားမြို့မှရဲစခန်းဦးကိုကိုလေးနဲ့ဦးအောင်ကြည်အားလာတာရဲစခန်းမှာဖမ်းချုပ်ထားခဲ့တာတွေကိုထွက်ဆိုခဲ့ပါဗျ။အာဂရီမှုမှာဒေါ်တစ်တစ်ခင်မှာတန်းထုတ်အောင်ရဲ့ဖခင်တန်းမှာ7200တောင်းခံထားပေမဲ့ဒေါ်တစ်တစ်ခင်မှာမရရှိသေးကြောင်းဒေါ်တစ်တစ်ခင်ကိုတန်းထုတ်အောင်နဲ့အတူဖမ်းဆီးခံထားရတဲ့ပြည်ဖြိုးအောင်မိခင်ကနေပါတိတ်လုံးကြီးတစ်ထည်လက်ဆောင်ပေးခဲ့တယ်လို့ဦးမိုးနိုင်ကတရားခွင်မှာထွက်ဆိုခဲ့ပါတယ်။ဦးဟန်ထူပါ5ဦးဟာရုံထုတ်ချိန်မှာရဲတိတန့်အရှုံးရင်ပြည့်ရုံထုတ်ခဲ့ပြီးပုံမှန်တိုင်းထီးနဲ့ကွယ်မှုများရှိခဲ့ကလာမဲ့ရုံချိန်မှာတရားလိုကတသက်တေခံတင်မယ်လို့သိရပါတယ်။